အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော် compare list เนเน่လှုပ်ไปပါမယ်ဆိုတော့ Redmi Note 8เนี่ย Redmi Note 7 Pro เนี่ย value มาเลยต่างกันเนเน่ซึ้งซ่าแจ็ดแต่อภัยပါบาลุเลยဆိုတော့บางมาเต็มกว่ารู้ขนาดอดิคกว่าตามมากล้องเซตแต่ปိုင်း SCU ปိုင်းเนี่ยป่ะเจนเน่สกรีนไซส์ที่ resolution นี่แบตเตอรี่ปိုင်းเนี่ยอ่สะอกုံลงอ่ะอดุดูเวะลุပြောลุยาပါတယ် အဲခါကျတော့ဘာအပိုအဓိကထားရကြမလဲ။ပထမဆုံးအနေနဲ့တော့ဒီဇိုင်းပိုင်းကိုရှင်းပြကြပါမယ်။ဒီဇိုင်းပိုင်းမှာဆိုရင် Redmi Note 8ကကွပ်ကင်မရာဆက်ရဖြစ်သွားတယ်။ Note 7 Pro ကကျူရကင်မရာဆက်ရပဲ။ပြီးရင် flash side ထားတာလေးက Redmi Note 8မှာကဗေးမှာဖြစ်သွားတယ်။ဟိုကောကျတော့ကင်မရာနိုးရဲ့အောက်မှာထားတာဖြစ်သွားတယ်။ပြီးတော့ရင်တော့ fingerprint scanner က Redmi Note 8မှာကနည်းနည်းလေးတိတ်မတိတာတော့လို့ပြောလို့ရတယ်။ Note 7 Pro မှာတော့နည်းနည်းတိတိတတ်တာနဲ့ရှင်းရှင်းရှင်းဖြစ်နေတာကိုတွေ့ရတယ်။ဟောအပေါ်ဘက်ချမ်းမှာကတော့ Note 7 Pro မှာက 3.5mm headphone jack ပါတယ်။ဒီဘက်မှာကတော့ အ aya blaster နဲ့ mic တစ်ခုလည်းပါတယ်ဗျ။အောက်ဖက်ချက်မှဆိုရင် Redmi Note 8မှာက 3.5mm headphone jack ရဲ့ type c ရဲ့ speaker ရဲ့ပါတယ်။ကျွန်တော်ဒီ Noise Cancelling Pro မှာတော့ speaker ရယ် mic ရယ် type c တစ်ခုရယ်ပါတော့တွေ့ရပါတယ်။ကြမ်းတဲ့နေရာတွေမှာတော့အကုန်လုံးကတော့အတူတူပဲမျက်နှာပြင်ကတော့တိတ်တော့ထူထူထူးထူး콰သွားတာမရှိဘူး။ဗား콰သွားလဲဆိုတော့အောက်မှာပါတဲ့ Redmi Note 8ပါလာတဲ့ Redmi ဆိုတဲ့စာလုံးတောင်တချောင်းပဲ콰သွားတာကိုတွေ့ရပါတယ်။ သိင့်မထူးကြလို့ပဲခံစားရတယ်အဒါလေးပဲထူးကြသွားတယ်ပေါ့ဗျာအဓိကပြောမယ်ဆိုရင်တော့ကင်မရာပဲကွာသွားတယ်ကြာတယ်ပါမဟွာသွားမနေဘူးလို့ပြောလို့ရပါတယ်နောက်ဆက်ကတော့အလေးချိန်ပါအလေးချိန်ကတော့ရုပ်တရက်깟ကြီးလိုက်မယ်ဆိုရင်တော့ Redmi Note 8ကတိတိစက်စက်ပိုလေးနေတာတွေ့ရတယ်ဟို400ဆိုရတယ်ညစ်ညစ်နေနေရှိတယ်ကျွန်တော် Nova 7 Pro ကတော့တအားကြီးမလေးဘူးပေါ့ပေါ့ပါပါနဲ့깟လို့ကောင်းတဲ့အနေအထားမှာရှိတယ်လို့တွေ့ရပါတယ် 190g နဲ့ 180g ဆိုရင်လည်းလက်ထက်ကတကယ်깟ကြီးလိုက်တဲ့ခါမှာ တို့လေးကွာတော့ आओ တွေ့ရပါတယ်။ဆိုတော့ resolution အနေးเนี่ยแหละအကုန်အတူတူပါပဲ။နှစ်ခုလုံးက QC प्लस နဲ့လာတယ်။ screen size တွေကလည်း6.3 inches တွေပဲ။အတူတူပါပဲ။ဘာမှမကွာပါဘူး။အဲ့တော့ကျွန်တော် video တွေကြည့်ကြည့်တဲ့အခါနောက်ပြီးတော့ဓာတ်ပုံတွေကြည့်ကြည့်တဲ့အခါမှာလည်း Redmi Note 10 Pro က No8 ထက်ကိုပိုပြီးတော့มาတွေ့ရကာလာတွေ contrast တွေ detail တွေကောင်းတာကိုတွေ့ရပါတယ်။ Redmi Note 8ကတော့နည်းနည်းလေးဖွေးနေတဲ့ဘက်ကိုရောက်တာကိုကျွန်တော်တွေ့ရပါတယ်။နောက်တစ်ချက်ကတော့ performance side မှာ performance side မှာတော့ရှင်းပါတယ်။ rumi no 7 pro က no 8ထက်က um ိုအပ it ြတ်အသတ်ကွာတော့တိုးရပါတယ် spec ရအခြေရမြေဆိုရင်တော့မှာစနပ်ဒရဂွန်675နဲ့ကျွန်တော်တို့ no aim မှာတုံးထားတဲ့စနပ်ဒရဂွန်665ကဘလို့မှရှင်းနိုင်စရာအကြောင်းမရှိတာပါဆိုတော့ gaming ဘက်မှာဆိုရင် no 7 pro ရဲ့675က mirrorage တဲ့မှာ lower mirrorage လို့ပြောလို့ရရပါတော့အဲ့လိုအနေထားမျိုးမှာတော့လုံးဝကို gain တွေကိုနိုင်နိုင်ငင်းငင်းဆော့လို့ရပါတယ် no aim မှာတုံးထားတဲ့665ဆိုတဲ့ soc ဘိုင်းမှာတုံးထားတဲ့ 14ကိုတော့တိတ်တော့တော်မကြဘူး PUBG တွေဆော့ရင်လည်းတိတ်ပြီးတော့အဆင်မပြေဘူးအဲ့အခါကျတော့ SOC ဘိုင်းနဲ့အဓိကထားရွေးမဲ့ဆိုရင်တော့ကျွန်တော်ကတော့ Redmi Note 7 Pro ယူမယ် Note 8ကိုတော့ထည့်ပြီးတော့စမ်းသပ်မှမဟုတ်ပါဘူးဗျကင်မရာဘိုင်းမှာပြောရမယ်ဆိုရင်တော့တတ်ထားတဲ့ပုံစံအရာကွတ်ကင်မရာဆိုတော့ Redmi Note 8က Note 7 Pro ထက်ပိုတာပါတယ်4 megapixel ကပဲတလုံးရရင်8 megapixel တလုံးရရင်2 megapixel နှလုံးရယ်ဆိုတော့ ice pack အရာတွတ်မယ်ဆိုရင် Note 8က Note 7 Pro ထက်ကိုပိုတာပါတယ် ultra wide angle ဒီပါသွားတယ်ဗောနောနောက် bokeh effect တွေကြီးလို့កောင်းね20 megapixel depth sensor ပါသွားတယ်ဒါវិញလည်း Redmi Note 7 Pro ရဲ့14 megapixel နဲ့5 megapixel ကိုတော့ကျွန်တော်ពိုးပြီးသဘောကြတယ်ကျွန်တော်ဓာတ်ပုံတွေရိုက်ကြည့်တော့ကျွန်တော် nlm မှာရှင်ကြည့်တဲ့អាနေထမ်းមកက Note 7 Pro မှာရိုက်ထားတဲ့ဓာတ်ပုံတွေကចិញ្ចិលលេងနဲ့ color တွေមិនね contrast တွေមិនね natural អយ៉ាងတိုင်းထွက်တယ်လို့ပြောလို့ရပါတယ်ကျွန်တော် Note 8មកတော့တိုက်ပြီးတော့မចិញ្ចិលဘူးလို့កន្သားရတယ် detail နေနေ หลุดเลยก้องนกก่อนเนี่ยเนเนหลุดเลยแล้ว ribut saturation เนี่ยมาย่อตัวเลยโหลจเนาะတွေ့ရပါဗျဆိုအဲ့ချက်မှာတော့ကြောက်ရွံ့ရအောင်အကြိုက်တော့မดูဒါပေမဲ့ကျွန်တော်အနေနဲ့ကတော့ Redmi Note 7 Pro ព ুই ပြီးတော့သဘောကျပါတယ်ဗျဆိုတော့ကင်မရာဘက်မှာနောက်ထပ်တစ်ချက်ပြောစရာရှိသွားတာကသူတို့ရဲ့ flash site ပါ Redmi Note 7 Pro မှာ dual LED flash line ပါဆိုတော့ no aim မှာကတော့ឈို့ထားပါတယ်သူက flash site ကိုတလုံးနဲ့ထည့်ထားတယ်အဲ့တော့ကြောက်ရမယ်ဆိုရင်တော့ဒီကောင်ကခြင်းកောင်လို့ပြောလို့ရပါတယ် selfie ဘိုင်းမှာကြောက်ရမယ်ဆိုရင်တော့ตาနေမျက်ခါပြစောပဲတုံးထားပါတယ် panorama ပဲပို့ရိုက်လို့ရသွားတာဖြစ်သွားတယ် channel ဘိုင်းอ่ะအကုန်လုံးအတူတူပဲအဲ့ဘိုင်းမှာလည်းကျွန်တော် Redmi Note 7 Pro ပို့ပြီးတော့သဘောကြပါတယ်လာပါဘီနောက်တစ်ခုပါဘာလဲဆိုတော့ battery ပါ battery ကຕະလောလုံးမှာ4000 mAh ပဲပါပါတယ်ဒါဝင်လဲအသုံးတဲ့ဘိုင်းမှာကတော့ Redmi Note 7 Pro က98%ကိုပို့ပြီးတော့မျက်နှာတော့တွေ့ရပါတယ်အာ15မိနစ်လောက်မျက်နှာလို့ပြောလို့ရတယ်ဒီကောင်းကရိုးရိုး81%ပဲ Redmi Note 7 Pro မှာကတော့ ကိုချက်4ပါတယ်အဲ့တို့ကြောင်မလို့အသွင်း nabla ပုံများတာတွေ့ရပါတယ်ဗျဘက်ထရီကွန်ဆန်ရှင်းဘိုင်းကိုပြောရမှာဆိုရင်တော့ကျွန်တော်ကတော့ Redmi Note 8မှာဂိမ်းတိတ်မကစားရဘူးဆိုတော့တူရတော့ဘက်ထရီကွန်ဆန်ရှင်းဘိုင်းရတော့ခံနေဒါပေမဲ့ performance ကောင်းကောင်းတယ်ကျွန်တော်ဂိမ်းကောင်းကောင်းကစားရတဲ့ Nova Pro ကသူ့လောက်ကြီးတော့မခံဘူးဒါပေမဲ့သူလည်းခံနေတိုင်းမှာတော့ပါတော့တွေ့ရပါတယ်ဗျအဲ့တော့ကျွန်တော်တို့အကုန်လုံးချုပ်ပြီးတုံးသလိုက်မယ်ဆိုရင်ဘယ် phone ကိုရွေးမှာလဲကျွန်တော်ကတော့ရှင်းရှင်းပါကျွန်တော်ကတော့ performance တမဂိမ်းဆော့တဲ့ battery က no er ျွန um ်တ e ah ော ulu, ်တ ah? mm ေ e o o ာ no ့လ claro ေ uh ာက်ရှိရမယ်တ no ော့အဲ့ဒါအသနာမြင်ရမယ်ကင်မရာမန်ကလည်းတအားကြီးကောင်းတာမျိုးဖွင့်ခွင့်နဲ့ကျွန်တော်ကောင်းတဲ့ထက်ပါပါရမယ်အဲ့ဒါကြောင့်မလို့ရှင်းရှင်းလေးပါအဲ့အမဒါယူလိုက်တော့ရဟမ်အဲ့ Redmi Note ကိုကျွန်တော်လုံးဝဝင်ဖို့ကျွန်တော်မစမ်းသပ်ပါဘူးကျွန်တော်အနေနဲ့ဒီချိန်မှာဝင်ခိုင်းမယ်ဆို Redmi Note နဲ့ Note 7 Pro ရွေးခိုင်းမယ်ဆိုရင်တော့လက်ထက်မှာက ਾਇ ရတာအဆင်ပြေတယ်အခုချိန်ထိကို main range ချဲမှာတော်တော်လေးကောင်းတဲ့ဖုန်းကိုပြောလို့ရတယ်ကျွန်တော် Redmi Note 7 Pro ပဲကျွန်တော်ရွေးချယ်ပါပဲဖြစ်ပါတယ်ကျွန်တော်ရဲ့ fan တ oh! oh! okay, okay. ွေကဘာကိ ah. okay, ုရွေ ah. <S S းချယ်မလဲဆိ ah ုတော့အောက်က comment မှာဝင်ရောက်ဆွေးနွေးကြလို့ရပါတယ် ဒီတစ်ခေါက်မှန်းကျန်းနဲ့နှံတော့မကြိုက်ဘူးလို့ပြောလို့ရပါတယ်ဗျအလုံးယေຊုကြီးအလိုက်တင်ပါတယ်